ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ဗိုက်ကနေအလုံးဝမင်္ဂလာပါနော်ကျွန်တော်စကားပြောရနေနေစောသွားတယ်ရင်မာမျက်နှာ669ဆိုတဲ့လူအဲ့ဒါကိုမနေ့ကပျောက်သွားတယ်ပျောက်သွားတဲ့ခါကျတော့ကျွန်တော်ကအဲ့ဒါမနေ့ကပြန်တင်ပြန်တင်ပြီးတော့အခု3လကျွန်တော်လိုက်လဲလွင်လို့မရတော့ဘာမှလုပ်လို့မရတော့ကျွန်တော်ခြားလိုက်ပြန်လုပ်ပါမင်းတို့ပိုင်တယ်လေဟုတ်တယ်ဟုတ်လားမင်းတို့ပိုင်တယ်မင်းတို့ပိုင်တယ် EPG ငါတို့မပိုင်ဘူးဒါပေမဲ့ကျွန်တော်တို့ပိုင်တာကျွန်တော်တို့ယင်ထဲမှာရှိနေတဲ့မျိုးသားရေးဇာတိသွေးဇာတိမှန်မင်းတို့မပိုင်ဘူးတိလားတို့ကျွန်တော်တို့မြန်မာနိုင်ငံမှာအများကြီးရှိတယ်ကျွန်တော်တို့အမျိုးဘာသာတာသနာကိုချစ်မြတ်နိုးတဲ့လူငယ်တွေလူကြီးတွေအများကြီးရှိတယ်ဒါတွေကိုမင်းတို့မပိုင်ဘူးတိလားမင်းတို့ဘာမှလုပ်လို့မရဘူးတကယ်ရင်ထဲမှာတော့မကောင်းဘူးမြကျွန်တော်ရဲ့အဲ့ဒီလူကိုလေးကိုတို့ဒါကဒီကောင်တွေကအစင်တစိုက်ပါလေဆိုတော့သူတို့ထဲမှာဘာသာကြားရေးရှိတယ်ကျွန်တော်တို့ရဲ့အကောက်တွေကိုအနုနီးနဲ့လဲချမယ်အကြမ်းနီးနဲ့လဲချမယ်ဒီလားအဲ့လိုပုံစံမျိုးတွေရှိတယ်မနေ့တော်ဆိုရင်ကျွန်တော် like မနေ့က like ဆိုရင်ကျွန်တော်ကိုတူလူကိုပတ်တာနဲ့ကျွန်တော်ကိုဒုက္ခပေးတာကျွန်တော်ဖြတ်လိုက်ရတယ်အဲ့ဒီ like เนาะဒါအနုနီးနဲ့အခုလဲဒီသူတို့တခုမရတခုပြဿနာကိုတခုမရတခုစားတယ်ကျွန်တော်တို့တွေကကျွန်တော်ပြောနေတဲ့စကားတိုင်းကမြန်မာနိုင်ငံအေးချမ်းကျင်လို့နော်ကျွန်တော်တို့တိုင်းပြည်အေးချမ်းကျင်လို့ကျွန်တော်တို့ပြောနေတာနော်ကျွန်တော်တိုင်းပြည်အတွက်ကျွန်တော်တို့လူမျိုးအတွက်ကျွန်တော်တို့ပြောနေတာဟုတ်တာလားအခုနေအဲ့ဒီအန်အေဒီပါတီနော်အခုကျွန်တော်တို့ရွေးကောက်ပွဲလုပ်ဖို့ဖော်ဆောင်နေတဲ့အချိန်မှာသူတို့လည်းပါဝင်ဖို့အတွက်ဟာလားလှုပ်ဆောင်နေတယ်ကျွန်တော်တို့ကြားတယ်ဒါကောင်းတဲ့လက္ခဏာအဲ့ဒီနေရာမှာဒီနိုင်ငံအေဂျင့်မို့အတွက် NLD ပါတီကနေပြီးတော့ဒီလက်နက်ကင်ထားတဲ့ဗဒက်ကလေးတွေကိုပြန်ခေါ်ကြည့်ဒီကောင်တွေလက်နက်မစွန့်တော့ဘူးလုံးဝသိကြတယ်ဒီကောင်တွေလက်နက်မစွန့်တော့ဘူးဘာကြောက်လဲဆိုတော့လက်နက်ကင်ထားတဲ့အရာသာကိုဒီကောင်ကြီးကောင်းကောင်းသိသွားပြီတိလားလက်နက်ကင်ပြီးတော့လက်နက်နဲ့ချင်းချောင်းမယ်ဟုတ်လားဟိုပတ်စံဆိုလဲသူတို့ကလွယ်လွင်းတကူအကြမ်းဖက်ပြီးတော့ဆာလို့ရတယ်ကျွန်တော်တို့ပြည်သူတွေစီကအနိုင်ကျင့်ပြီးတော့ကြိုက်သလိုလုပ်လို့ရတယ်နော်အဲ့ဒီကြောင့်မို့လို့ဒီကောင်ကြီးလက်နက်မစွန့်တော့ဘူးလူပဲတားလို့ရမယ်လေတဲ့စိတ်ကိုသူတို့တားမယ်တားလို့မရဘူးထိန်ချုပ်မရဘူးဟုတ်တယ်မကျွန်တော်တို့ရဲ့နှလုံးသားတွေကိုဒီကောင်တွေထိန်းချုပ်လို့မရဘူးဘယ်တော့မှမရဘူးတိလားအဲ့ဒီကြောင့်မို့လို့ကျွန်တော်တို့တွေနော်ကိုထမင်းကိုစားပြီးတော့လူငယ်တွေရိုင်းဆိုင်နေတယ်ကြမ်းကြုတ်နေတယ်ဟာလားအခုကြည့်ဖတ်နေတဲ့လူတွေနဲသလားယဟန်သံဃာတွေနဲသလားဒါတွေကိုမဖြစ်စေချင်လို့ကျွန်တော်တို့ကနေပြီးတော့လမ်းကြောင်းမှမဟုတ်ကိုတွားဖို့ဒီလိုပုံစံမျိုးနဲ့မင်းတို့လိုချင်တဲ့ဒီမိုကရေစီဘယ်လိုမှမအပ်စပ်ဘူးဟုတ်တယ်လားဘယ်လိုမှမဖြစ်လာဘူးအခုမင်းတို့တောနေဒီမှာပဲအသက်ပေးပြီးတော့မင်းတို့ဟုတ်လားကိုယ်သက်ကိုကိုယ်အစတေးခံပြီးတော့မင်းတို့တိုက်ပွဲတွေဝင်နေကြတာနော်မင်းတို့ကိုစစ်ကြောထိုးရေးဆိုတာမင်းတို့ပြေးပြီးကစင်ကလေးရနဲ့သိလားအဲ့တောနေဒီကြီးကြီးအခုတလောတော်တော်များများဗဒက်ကင်းနေအများကြီးမင်းတို့ကိုမြှောက်ပေးတဲ့ဟာတွေနာမြို့ပေါ်မှာအေးအေးဆေးဆေးပဲအိမ်တွေမပြတ်ဘူးမင်းတို့ထောက်ပို့လုပ်တဲ့ဟာတွေသိလားမင်းတို့မြှောက်ပေးတယ်သိလားစားဖြစ်တယ်မျိုးတွေပေါ်မှာဖြစ်တယ်ဟာလားအဲ့ဒီကနေပြီးတော့မင်းတို့တောနယ်ကိုရောက်သွားတယ်အဲ့ဒီတောနယ်ကိုရောက်သွားခြင်းအားဖြင့်အဲ့ဒီတောနယ်ကတွားပြီးနောက်တဲ့ဆယ်စုနှစ်နောက်စု၃စုစာတော့တိုးတက်မှုမရှိတော့ဆိုးရောက်သွားပြီမင်းတို့အဲ့ဒီချိန်ကြာမှာအာငါတို့နေရမီးမရဘူးလို့လမ်းမရှိဘူးလို့ဘာတို့ညာတို့ရှောက်မောနေအခုချိန်ထိနော်မြန်မာနိုင်ငံအေဂျင့်ကဲစင်ကာလာကနော်မိမိရတဲ့ဒေတာတွေအများကြီးလမ်းမရှိတဲ့ဒေတာတွေအများကြီးဘာကြောက်လဲစစ်ဆက်စစ်ကပြဿနာတွေနော်အဲ့လိုပြဿနာတွေဖြစ်ခဲ့လို့အချိန်ကြီးအများကြီးနှောင့်နေခဲ့အခုလည်းတစ်ခါထပ်ဖြစ်တယ်မင်းတို့အဲ့ဒီနယ်တွေသွားပြီးမင်းတို့ကိုမြှောက်ပေးတဲ့တိလား
ဲ့ဒီငွေတွေထောက်ပံ့ပေးတဲ့လူတွေအိမ်နေမပြောင်းတော့တို့တို့နေတာဒီလားသူတို့အလုပ်သူတို့လုပ်ပြီးတော့တို့တို့အေးအေးကြောင်းနေွားတယ်ဒါပေမဲ့အခုနောက်ပိုင်းတော်တော်များများဒီလားအဲ့ဒီဗဒတ်ဒီဇီယာနေမိတယ်ဟာလားမိတဲ့ခါကျအဲ့ဒီမှာဖုန်းတွေတွေ့တယ်အေးဗဒတ်ဒီဇီယာဖုန်းတွေရပြီရတဲ့ခါကျတော့အဲ့ဒီကနေ record တွေထွက်လာပြီဟာဘယ်သူကဘယ်စားဘယ်ကစစ်ထုတ်ပြီအဲ့ဒီမှာဂုတ်တသွားဆွဲရုံပဲဆွဲနေတယ်လေအခုလည်းလက်စီလည်းဆွဲနေတာပဲစဉ်းစားကြည့်နော်ဘဒုကောင်းသားကြီးလေမင်းတို့တော်လိုင်းရေးရဘယ်တော့အောင်ပါလဲကျွန်တော်ပြောဘူးဝါကြီးရဟိုနှုတ်ကိုယ်တွေကမင်းတို့ဒီတော်လိုင်းရေးအောင်မယ်ဆိုမင်းတို့လက်ထက်ကြမှာအောင်မှာမဟုတ်ဟုတ်ဟာလားဟို1962ခုနှစ်လောက်တည်းအောင်မှာတိုက်လာတာဟမ်မြန်မာနိုင်ငံလွတ်လပ်ရေးကိုစပီးတယ်ညာဘက်လက်နဲ့လွတ်လပ်ရေးပေးတယ်နော်အင်္ဂလန်ကဘယ်ဘက်လက်ကလက်နက်ခဲယမ်းတွေချပီးတယ်စဉ်းစားကြည့်အဲ့ကလေးကတိုက်လာတာအဲ့ဒီပြည်ပနိုင်ငံတွေကမြန်မာနိုင်ငံကောင်းစားမှကိုလုံးဝမလိုလားဘူးအခုဘာဖြစ်လဲအမေရိကန်ဝုတ်လဲပြီဟမ်အမေရိကန်ကဝုတ်လဲပြီတွေ့တယ်နော်အမေရိကန်မြောင်းတွေကိုလုံးဝကြားနေပြီအခုဗန်စနစ်တွေလေတဆင်းချင်းတဆင်းချင်းဗန်စနစ်တွေပြုတ်လဲလာပြီဟမ်အဲအိမ်ယူတော်မှာသူတို့အဖိုင်ဟိုဗလာအင်ဂျူရောမှာသူတို့ဗျာအရေးပေါ်အစည်းအဝေးတွေပါရောလောက်ရတယ်သူတို့အမေရိကန်ကပြည်သူတွေကလည်းဆန္ဒပြဖို့ဖြစ်နေကုန်ပြီသူတို့ဗန်စနစ်တွေပြိုလဲကုန်ပြီလေဟမ်ဒါကဥပဒဏ်ညောဥပရောက်တာလူများတိုင်းကြီးတွေကိုလိုက်ဖြတ်စီတာတဲ့အချိုးဇက်ပဲဒါကြီးကြီးအမေရိကန်လိုက်ဖြတ်စီတာတဲ့တိုင်းကြီးတွေမနေဘူးနော်ကဘာမှာအဲ့ဒီကြောင့်မို့လို့အခုဒီကောင်တွေဝတ်ကောင်းကောင်းလဲအောင်ပဲသိလားကျွန်တော်အမြဲပြောတဲ့စကားဘသူမပြုတ်မိမိမှုဟမ်မင်းတို့တော်တဲ့ကဗဒတ်တွေဟောဒီအလိုင်းဆိုးရရောဟမ်မင်းတို့အော်ပါအောင်လားအာတူးပြီးလာပါအောင်လို့ယူအောင်လာပါအောင်သူကနေသူရေတိမ်နစ်နေတာမင်းတို့စီကိုလာဖို့မပြောနဲ့သူကသူရေတိမ်နစ်နေပြီသိလားမင်းတို့ဒါလဲအမြင်မှမရကြသေးဘူးဟမ်မင်းတို့ဘသူကဲမလဲတချက်ပြောကြံဘသူကဲမလဲမင်းတို့ကိုအဓိကအမြင်ဆင်းညင်တာအမြင်ဆင်းစေချင်တာတော်တွေကခလေးတွေဗဒတ်တွေကျွန်တော်ပေးထားတဲ့ခေါင်းစဉ်ကိုသိချာနာတော့ကြည်ပန်းရိုင်းလေးများရဲ့ဥယျာဉ်မှုလို့နာမည်ပေးထားတာမင်းတို့ဘဝလေးတွေကောင်းစေချင်လို့ထောက်ပြနေတာမင်းတို့ဘဝကတော်တွေမှာပဲဇက်လံမဆုံးစေချင်လို့လူငယ်ဆိုတာနောက်တစ်ချိန်လူကြီးဖြစ်လာမယ်နော်အတွေးခေါ်ကောင်းကောင်းနဲ့မင်းတို့ကအခုဂျင်းစားပြီးတော့ဟုတ်လားနားတွေကဇော်လုံးကန်းကုန်အခုမင်းတို့အားကိုးပါတယ်ဆိုတော့အားလိုက်အစိုးရလူကြီးတွေမင်းတို့ကြည့်ကြည့်ဟမ်ဟိုဒီရက်ထဲမှာပဲဟိုဘာလဲစလုံးကကြက်မလာပါလဲအဲ့ကောင်မနဲ့မယ်ဟမ်ဟိုမှာကျွန်တော်တို့ပိုင်ဒေသကိစ္စကိုဂျင်းတွေထောင်းပြီးထဲ့တာသူတို့ရဲ့နဘိတ်ကြီးငကန်းတွေကိုဟမ်စစ်တပ်ကလောက်တယ်စစ်တပ်ကလောက်တယ်ဆိုပြီးတော့ဟမ်အဲ့ဒီကောင်မောင်တစ်ချက်မေးကြည့်ရမယ်အဲ့ဒီကြက်မောင်ဟမ်စလုံးကကြက်မောင်နင်ကမြင်းချင်းဒေသကိုကောင်းကောင်းသိလို့နင်ကလိုင်းကိုတက်လော့တာလားဟမ်နင်ပေါ်လို့ပဲသားတွေနင်ဆောင်းမော်နဲ့ဟမ်နင်ပစံအလူခံလို့ကောင်းတိုင်းနင်စီဘွားတိုးတက်ဖို့အတွက်တိုင်းပြည်ပြိုကွဲမဲ့အရေးကိုဟမ်ဘမလဲနင်တို့တိုင်းပြည်ကိုချစ်တဲ့စိတ်ပြည်သူပြည်သားကိုချစ်တဲ့စိတ်ဘမလဲနင်တို့ဟဲ့မိအိုင်ရင်ချက်ပြောကြနေလို့နင်တို့မှဟဲ့တိုင်းကြီးကိုချစ်တဲ့စိတ်နည်းနည်းလေးတော့မရှိဘူးလားနင်တို့မှဟမ်ကိုကျိုးကိုအကျိုးစီးပွားအတွက်ပဲနင်တို့အလုပ်လုပ်တာဟဲ့နင်တို့နိုင်ငံရေးလည်းမပြောနဲ့နင်တို့အချင်းချင်းတွေပြန်ကိုက်နေတာတွေ့လားဟမ်ကိုက်တာအချင်းချင်းတွေကိုက်တာဟမ်နင်ကိုယ်တိုင်းနော်အဲ့ဒီဇဝေဇဝါဆိုးလို့ပန်ဆယ်လို့လို့နဲ့နင်တို့ကိုက်ကြတယ်မဟုတ်ဘူးလားနော်တို့ရဲ့အသည့်တရားဘာလဲဟမ်နင်ဘာလူမျိုးလဲဘာဘာသာကိုးကွယ်လဲလူသေးဖို့အတွက်ကိုနော်တို့ကဒီလောက်ထိပျော်ဆွင့်နေတာနော်တို့ဘာဘာသာကိုးကွယ်လဲဟမ်ငါတို့ဗုဒ္ဓဘာသာမှာအဲ့လိုမျိုးလူသေးဖို့အတွက်အဲ့လိုအားရဝန်းသာတဲ့လူမရှိဘူးနော်လုံးဝမရှိဘူးအားလည်းမပေးဘူးအခုငါတို့ပြောပြီးပြီနော်ငါတို့တက်မတော်ထောက်ခံတယ်မှန်တယ်တ
တမတော်ကနေပြီးတော့ငါတို့စီမှာလက်နက်ခဲယံဝယ်ဖို့အလူလက်မခံနဲ့ငါတို့မထည့်ဘူးဒါစကားဆင်းဆင်းလေးငါတို့တမတော်ထောက်ခံတာအကြောင်းစီလုံးငါတို့ထောက်ခံတာနော်ဘာအကြောင်းလဲငါတို့အမျိုးဘာသာသာသနာကိုကာကွယ်စောက်စောက်လို့ငါတို့တမတော်ထောက်ခံတာကဲအဲ့ဒီလိုမျိုးတမတော်လိုမျိုးအဖွဲ့စည်းကြီးမြန်မာနိုင်ငံလွတ်လပ်ရပြီကလေးကပြကြည့်ပဲအဖွဲ့စည်းစီလေနနိုးအနေရီပါတီဆိုတာမနေ့တနေ့မှတက်လာတာဟင်ဒီမိုကရေစီလမ်းစဉ်ကိုနနိုးမေမေလက်ထက်ကြမှာအုံဖွားဆိုပြီးတော့ရခဲ့တာမဟုတ်ဘူးဒီဒီမိုကရေစီလမ်းစဉ်ကိုဖော်ဆောင်ခဲ့တာဟင်ဦးတန်းဆွေတို့တွေတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ဟာလာဒီလမ်းကိုရောက်ဖို့တော့မင်းတို့လိုမျိုးလူမျိုးတွေကြောက်သိလားဒီမိုကရေစီဆိုတဲ့အနှစ်သာရကိုမသိနားမလဲတဲ့လူတွေကြောင့်ငါတို့မြန်မာနိုင်ငံဒီမိုကရေစီပေးလို့မရတာအခုမင်းတို့ဝါတော့မင်းတို့ပြန်ကြည့်ပြန်ကြည့်ကြည့်မင်းတို့ဘလို့လမ်းစဉ်နဲ့မင်းတို့သွားနေတယ်လေဘလို့ပုံစံမျိုးနဲ့မင်းတို့သွားနေတယ်လေဟင်ဒါလားဒီမိုကရေစီဟမ်မင်းတို့လက်နက်လေးကင်တယ်ဟမ်မိဘအိမ်မှာနေတော့မိဘကစိုးဆုံးမမယ်ဘာညာဆိုတော့ဒါကိုနားဝင်ဟမ်အမေတို့ကနားကလောတဲ့ဘာညာဆိုပြီးတော့ဟမ်လမ်းဟိုတောထဲမှာပေါက်ပန်းလေးစက်နေဖို့အတွက်ဟမ်တနက်လေးကင်ပြီးတော့ဟမ်လူများသားသမီးဖြက်စီမယ်ဟုတ်လားဗန်တမားတိုင်းမယ်ဆွေဆိုင်တမားတိုင်းမယ်ဟုတ်လားလမ်းပန်းဆက်သွယ်ရေးတွေဖြက်စီမယ်ဟုတ်လားလျှက်စစ်မီးတွေဖြက်စီမယ်မင်းနိုင်ငံတော်အစိုးရကိုသွားပြီးတာမချနဲ့မိမိရလို့လည်းမင်းတို့တာမချနဲ့နိုင်ငံတော်အစိုးရကိုဟမ်ဆက်သွယ်ရေးမကောင်းလို့လည်းမင်းတို့တာမချနဲ့မင်းတို့လုခဲ့ပြီတဲ့ဦးသိန်းစိန်လက်ထက်ကမင်းတို့ကောင်နေနော်ဦးသိန်းစိန်လက်ထက်မကြခင်တော့ကဖုံးဆိုတာမြင်ဘူးသလားမင်းတို့ပြန်စဉ်းစားမင်းတို့ကကျေးဇူးကိုအတန်တန်ကမ်းတဲ့ကောင်နေမြင်ဘူးလားဟမ်ဦးသိန်းစိန်မတက်ခင်ကဖုံးဆိုတာမင်းတို့ကင်ဘူးလားတွေးဘူးလားဟမ်ဂျေဆန်စင်ကတကောက်ဘယ်လောက်လဲစီရီယာမေကန်ယိုဒန်တကောက်ကိုဘယ်လောက်လဲဟမ်မင်းတို့မူးတော့လဲကောင်မယ်ဈေးနှုန်းနေဦးသိန်းစိန်ကြီးကလေအိုကြီးအိုမားနဲ့သူ့မှာလှုပ်ခဲ့ပေးတာတိုင်းကြီးအတွက်မင်းတို့လိုမျိုးစောက်သုံးမကြတဲ့ပြည်သူတွေအတွက်လှုပ်ခဲ့ပေးတာမင်းတို့ကဒါကျေးဇူးဆက်တာပြီလားကျေးဇူးတရားနားမလဲဘူးမင်းတို့တွေကလူကမွေးရတာဟောဟုတ်ရဲ့လားဟမ်ဘယ်တော့တော့ကျွန်တော်မျိုးတွေနော်ကျွန်တော်မျိုးတွေပြောတာမဟုတ်နော်ဒီကောင်တွေကိုပြောတာဒီကောင်တွေကတကယ်လူယုံမှကျွန်တော်တို့တိုင်းကြီးမှာအလိုမရှိတော့ဘူးအဲ့ဒီကြောင့်မို့လို့ကျွန်တော်တို့အဘားတွေဒီကောင်တွေအတွက်သက်တမ်းကုန်သွားပြီဒါပေမဲ့အခုနောက်ပိုင်းလဲကျွန်တော်တို့တက်မတော်ကနိုင်ငံတော်အစိုးရကကြိတ်နေတာပဲအားရတယ်လူသေးလို့သရဝသေးလို့အားရတာမဟုတ်ဘူးတိုင်းကြီးအေးချမ်းခြင်းလို့အားရတာเนาะကျွန်တော်တို့တိုင်းကြီးအေးချမ်းခြင်းလို့နောက်ပြီးတော့ကျွန်တော်တို့ဒီမြစ်စီမသတင်းမီဒီယာကလည်းဟမ်ဒီရက်ထဲမှာຫນွေဦးတကြံထီးတဲ့ဟမ်ထီးဆိုပြီးတော့ကချင်ပြည်နယ်ကျမ်းမာရေးကူညီရန်တွားတဲ့ဖိတ်ခေါ်ပါတယ်မင်းတို့ကွာကိုယ့်အကူလည်းမကြမ်းပြည်သူတွေစီရဲ့ပတ်စံကိုလေအချားနီးနဲ့လိန်စားစမ်းပါသိလားတန်းကြီးတို့နင့်နာမယ့်အလုပ်တွေမင်းတို့မလုပ်နဲ့တော့သိလားမင်းတို့ခေဆက်ဆက်လိန်လာတယ်ဟမ် BOA BBC RFA မစ်စီမ AOD လိန်လာတာခေဆက်ဆက်တန်းကြီးကိုကြောက်တယ်ကိုကန်ကြတာမင်းတို့မီဒီယာတွေမှာငါတို့တန်းကြီးကိုချစ်တဲ့စိတ်နည်းနည်းလေးတော့မရှိဘူးငါတို့ပြည်သူပြည်သားတွေကိုချစ်တဲ့စိတ်နည်းနည်းလေးတော့မရှိဘူးတကယ်လို့ကမင်းတို့မီဒီယာတွေငါတို့တန်းကြီးကိုချစ်တဲ့စိတ်ရှိတယ်ဟေးဆိုရင်အခုကြည့်လူမျိုးတုံးတတ်ပြတ်မှုလူတပုံတပင်းကြီးသတ်ဖြတ်တာမင်းတို့ဘာလို့မအော်လဲဟင်မင်းတို့စစ်တက်တာချတယ်တွေ့လားပအိုင်မှာလူအယောက်20ကျော်တန်ငါတွေရောဟမ်မင်းတို့သတ်ဖြတ်သွားတယ်မင်းတို့ပီရီယာဗရက်တွေသတ်တာဟမ်မင်းတို့ဝိုင်းလိမ့်ပြီးတယ်စစ်တက်သတ်တာမင်းတို့စောက်ယူလားဟမ်မင်းတို့မီဒီယာတွေစောက်ယူလားအဲ့ဒီကျမရောစောက်ယူလားနင်တို့စစ်တက်သတ်ရအောင်နင်တို့အုံတော့မရှိဘူးလားနင်တို့စဉ်းစားကြည့်စစ်တက်သတ်တယ်မသတ်ဘူးဆိုတာဟင်စစ်တပ်ပတ်ချင်မှာတော့ငိုရဲသတ်တာဗောမဟုတ်ဘူးလားသူအလနဲ့ကင်ရတဲ့အဖွဲ့စည်းပဲလေအချိန်ကြီးသတ်လို့ရတယ်ဟုတ်တော့လား
မင်းတို့အုံနောက်လေးနည်းနည်းသုံးညာစစ်တပ်တတ်တာဖြစ်နိုင်လားမဖြစ်နိုင်လားမင်းတို့တစ်ဖက်ကိုပိတ်နေတဲ့ဟာလာဂျင်းစကားပဲယုံတဲ့ကောင်လူတွေပဲနင်တို့ပြောလို့ရမယ်စောင်းအောင်တော့မရှိဘူးနင်တို့တွေတို့တီစဲဥပဒေကိုလိုက်နာသလားဟမ်လိုက်မနာတဲ့ကောင်ကတော့နိုင်ငံတော်ကပေးတဲ့ပြစ်ဒဏ်ကိုခံရမှာပဲဒါကိုနင်တို့ရောက်တယ်လို့မရဘူးနင်တို့တွန်းလှန်လို့လည်းမရဘူးနိုင်ငံတော်အစိုးရလက်ရှိအစိုးရကိုနင်တို့ဘယ်လိုမှတောက်ခံလို့မရဘူးနနိုးပြောပြီးသားเนาะနနိုးရဲ့တော်လှန်ရေးခီးကြီးဟာဟိုးစကြတဲ့ပြောခဲ့တယ်အများဆုံးခံနိုင်မှာ9နှစ်လို့ပြောခဲ့တယ်အခုမင်းတို့နည်းနည်းကြော်ကြော်ပဲရှိပြီတယ်မင်းတို့ဘလို့ဖြစ်နေလဲကြည့်ဟင်နနိုးမီဒီယာတွေအွန်လိုင်းမှာလေပေါ်လို့ပဲစားတိလားဟိုညည့်ရီချူလို့ကောင်းတိလားမင်းနနိုးလေလိုင်းအစိုးရတော့ခေါက်ခေါက်လို့ကောင်းနနိုးပေါ်လို့ပဲစားစောင့်မပြောပေးနဲ့တော့တိလားငါတို့ပြည်သူတွေနစ်နာနေကုန်ပြီနင်တို့လမ်းကဒီကလေးတွေရဲ့လမ်းကဆုံးသွားပြီတက်တက်ကိုနင်တို့ထိုးကျွေးနေတာငါတို့ကချစ်တယ်ငါတို့တိုင်းရင်းသားညီကုံမောင်တို့မှအားလုံးကိုချစ်တယ်ဗဒက်လဲပီရီကလည်းငါတို့တိုင်းရင်းသားပဲငါတို့ချစ်တယ်အသေးမခံနိုင်ဘူးဒါဒီချိန်တော့ကလေးတွေသူတို့မှအတွေးခေါ်နေပါနေတယ်ဒီအရွယ်တွေကဒီတိုင်းပဲဟမ်အသက်60 20ရာနေဟို25အထိရဒီတိုင်းပဲမိုက်ရဲဆန်တဲ့အရွယ်ကြီးပဲဒါကိုနနိုးတွေတခါတည်းပိတ်ပြီးရိုက်ခဲ့တာဒါကလေးတွေကိုဟမ်အသိနားမလဲတဲ့ကလေးတွေအသိနဲတဲ့ကလေးတွေကိုဟမ်အသိနဲတွေဆိုတော့ဒီကလေးတွေကတကယ်တမန်ရိုးကြပုံမှန်ဆိုရင်သူတို့နိုင်ငံရေးအကြောင်းဘာမှသိတာမဟုတ်ဒီအတွက်နင်တို့တွေကအကြိုက်နာရိုက်ထဲလို့ကောင်းတာဟင်ဘယ်တော့တမျိုးဖို့ကောင်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့နင်တို့ငါတို့တိုင်းပြည်ချစ်တယ်လို့လက်မပြောနဲ့တိလားစစ်သားလဲငါတို့တိုင်းရင်သားဒီတိုင်းရင်သား135မျိုးတည်းရပဲပေါ့ဖောတာစစ်သားဆိုတာလေဟမ်နင်တို့လိုက်ကြည့်ဟိုတခါဟိုရက်ကတခါဟိုဗါလေတစ်တော့မှာတစ်တော့လိုက်မှာလူများလိုက်မှာကျွန်တော်ကတစ်တော့ကိုယ်တိုင်လိုက်မလွှင့်ကျွန်တော်တက်သွားတော်ရတဲ့ခါကျတော့အဲ့ဒီကောင်ကဘာပြောလဲဆိုတော့စစ်တက်မလို့ဘူးတဲ့စစ်တက်မလို့တဲ့သူ့ရဲ့လူကိုကျတော့မသိလို့ရှိရင်ဗာလဲတကယ်ဟိုဗာလဲစင်းနေစင်းနေပုံစံမျိုးနဲ့လူကိုကသူ့ဟာသူတကယ်စာတက်ပေတက်ပေါ့စစ်တက်မလို့ဘူးဆိုတကယ်နိုင်ငံကျူးကျော်စင်းဝင်လိုက်ဘယ်လိုလုပ်မလဲလူများနိုင်ငံစစ်တက်ကိုငှားပြီးတိုက်ခိုင်းမယ်တဲ့အဲ့တလောက်ပိန်ပြီးပိတ်တဲ့ကောင်တွေကစိတ်တည်တယ်ဗျာစဉ်းစားတာကြည့်ရောဟမ်ကိုတိုင်းကြီးအတော့ကိုကိုယ်တိုင်ကမလုပ်ပဲနဲ့လူများကွာကိုအားကိုးတယ်ဆိုတော့စင်စားကြည့်ပေါ့ဟမ်အန်အေလက်တက်ကဟိုနိုင်ငံသား90ကျော်အုပ်ချုပ်ရတယ်ဆိုတာလေမဆန်းဘူးအဲ့လိုစော့ပိန်နေစီလို့တိလားအဲ့လိုပိန်ရင်ပိန်နေတဲ့ကောင်နေစီလို့အုပ်ချုပ်ရတာမဆန်းဘူးနောက်ပြီးတော့ဒီရက်ထဲမှာဗျဟာသလေးတစ်ခုပေါ့နော်ဟာသလည်းမဟုတ်ဘူးပေါ့နော်ဦးငါမြင်းဆွေအဖမ်းခံရတယ်ဆိုလို့ဟာဘာများလဲပေါ့ကျွန်တော်ကလည်းအလန့်တကြားနဲ့ကျွန်တော်ဝင်ဖတ်လိုက်တာတည်တည်ကြာကြာဝင်ဖတ်လိုက်ပါတယ်โอ้บาเลยางกงยางกงท่อแจ้งลั้นซုံးมายางกงท่อแจ้งลั้นซုံးมา तू อ่ะก้ายยัดไล่มิดิก้ายยัดไล่ပြီးတော့ तू อ่ะဘယ်လိုလဲဆိုတော့ခလေးရေတတ်မှုဝယ်ဖို့အတွက်ဆို तू ก้ายยัดไล่တယ်ก้ายยัดไล่တဲ့အချိန်မှာ तू อ่ะဖုံးနေမှာကြီးနေမှာဘောဗျာသတင်းသမားတွေဆိုကျွန်တော်တို့လိုက်လွှင့်တဲ့လူတွေဆိုတော့ဟာလာဆိုတော့ तू อ่ะအဲ့ဒါကိုก้ายยัดပြီးတော့ဖုံးနေမှာကြီးနေမှာဘောအောက်မှာမြင်းကြား तू မတွေ့လိုက်သူ့လက်ဖမ်းတယ်ရဲဖမ်းတာမဟုတ်ဘူးစစ်သားတခါတော့ဝိုင်းပြီးတော့တခါတော့ဓပုံတွေရိုက်ပါတွေရိုက်ပါညာကားလိုက်စင်းနေရင်မောင်းလိုက်စင်းပါညာအကုန်လုံးသိမ်းသွားလိုက်တယ်တဲ့သိမ်းသွားလိုက်တော့အဲ့ဒီကို तू လိုက်သွားတော့လိုက်သွားသူခဏစောက်ခိုင်းတော့နောက်ခဏရကြအောင်နောက်ဒီလိုမဖြစ်စင်နေဆိုပြီးတော့ပြန်ပေးသွားတာတက်မတော်ကရဲမဟုတ်တော့တက်မတော်ကလောက်သွားတာကျွန်တော်အဲ့ဒါကြည့်တော့အော်တဖက်လည်းဘယ်လိုလဲဆိုတော့ဟာသလီလည်းဖြစ်တယ်နောက်တစ်ချက်ပြန်ကြည့်တဲ့အခါကျတော့ငါတို့တက်မတော်မှာဒီလိုမျိုးပါလားဆိုတာကုန်လဲယူတယ်ဗျဟုတ်လားဟိုရှိပါတယ်ကျွန်တော်တို့လည်းမြင်ပါတယ်ဗျဟိုအဲ့လိုမျိုးတွေညိရတို့ပါလို့ဆိုရင်လက်ပေးလက်ယူလေးတွေအရင်ကတွေးခဲ့ပူပါတယ်ဟုတ်လားဒါမျိုးလေးတွေရှိတယ်ဒါပေမဲ့အခုကျတော့လုံးဝအစင်းဆုံးပြောရင်အခုသူ့ကိုဖမ်းသွားတဲ့ရဲဘော်တွေကသူ့ငါးမင်းဆွေဆိုတာလည်းမသိကြဘူးဟုတ်လားဟိုလိုက်လွင်တဲ့ပုဂ္ဂိုလ်ပါလားဘာညာဆိုတာလည်းမသိကြဘူးအခုကျွန်တော်တို့တွေပါဆိုလဲသူတို့သိမှာမဟုတ်ဘူးဟုတ်လားဒီလိုမျိုးပဲတမန်ယိုးကြပုံစံမျိုးနဲ့ပဲလောက်ရ
ဒါပေမဲ့အဲ့ဒီလောက်ကွက်လေးအဲ့ဒီပုံစံလေးကိုပြောပြလာတဲ့အခါကျတော့ချစ်ဖို့အရင်ကောင်းနေတယ်ကျွန်တော်တို့တက်မတော်တာဒါ ड़ी ချစ်ဖို့ကောင်းအဲ့ဒီကြောင့်မို့လို့ကျွန်တော်တို့တက်မတော်မှာလဲတော့မတထောင်မှာမတထောင်မှာ ਨੇ ပေါင်းစည်းထားတဲ့အတော့တော့ဇယိုက်မျိုးစုံရှိတယ်ကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်ဟုတ်လားကောင်းတဲ့လူလဲကောင်းမလို့မျိုးမကောင်းတဲ့လူကိုလဲဟာလာနိုင်သူ့ရဲ့အထက်ဆင့်ထက်ဆင့်အကြီးကဲတွေကနေပြီးတော့ဟာလာဟိုဘယ်လဲဟိုအပြစ်တွေပေးပြီးတော့ဒီလိုပဲအုပ်ချုပ်သွားတာဟုတ်တော့ဟာလာဘာကြောက်လဲဆိုတော့ဒတိုင်းတည်းလုံးမှာရှိတဲ့တိုင်းရင်းသားအားလုံးကဒီတက်မတော်ထဲမှာရှိနေတာလေဟုတ်တော့ဟာလာလူအမျိုးမျိုးစိတ်ဖုံဖို့ဘလောက်တောင်းနဲ့ချမ်းသာနေပြီလဲမသိတာနေပိတ်တွေဘလူလဲဘလူနီပဲဘလောက်ချမ်းသာကျွန်တော်နားမလဲဗျ normal ရေးပြောတာဒါကကျွန်တော်အခုပြောပြတာကတော့ဒါကျွန်တော်တို့တမလို့သားတွေအကြောင်းကိုကျွန်တော်ပြောပြတာပါဟာဟိုဦးငါမြင့်စုအကြောင်းကိုပြောတာမဟုတ်ဘူးဗျเนาะတမလို့သားတွေရဲ့ယူစင်းတဲ့ယူစင်းတဲ့ပုံစံလေးကိုကျွန်တော်ပြောပြတာလေးစားဖို့ကောင်းတယ်အဲ့ဒီရေဘော်လေးရောသူဘာနဲ့ဆရာတွေလားရေဘော်တွေလားကျွန်တော်လည်းမသိဘူးလေဟုတ်လားအဲ့ဒီပုံကိုယ်တွေလေးစားဖို့ကောင်းတယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြောပြတာเนาะကျွန်တော်ပြောချင်တာကတော့နိုင်ငံအေးချမ်းခြင်းတယ်ဒါပဲအဓိကအဲ့ဒါပဲခလေးတွေဒီ PDF ဆိုတဲ့ခလေးတွေအမြင်မှန်ရဖို့အခုစဉ်းစားကြည့်ဟိုတိုင်းနဲ့ပြည်နဲ့အသီးသီးမှဟုတ်လားအကြံဖတ်လို့ရလုံနေတဲ့နေရာတွေတော်တော်များများအနှိမ်နှင်းခံနေရပြီသူတို့ခုခံလို့မနိုင်ဘူးအခုမြမတက်မတော်ကနေတော့ဟာလာလင်ရင်တက်သွားနေဆိုတာဒီကောင်လေးချက်ပြောင်းသွားပြောင်းတခါတည်းစခန်းနေစွန့်ခွာကြီးပြေးဒါကမပြေးလို့မရဘူးလေသူတို့မနိုင်တော့ဘူးသူတို့ဘလုံးမခုခံလို့မနိုင်တော့ဘူးအဲ့ဒီကြောင့်မို့လို့အဲ့ခလေးတွေမင်းတို့အသက်ကိုမင်းတို့တက်မိုးထားတယ်ဆိုရင်ဟာလာအခုနိုင်ငံတော်ကခေါင်းနေတာပဲမင်းတို့ပြန်လာပါเนาะမင်းတို့တော့စိတ်ပူလို့စိတ်မကောင်းလို့ပြောပြတာမင်းတို့ဟိုအာလိုင်းအစိုးရရဲ့စကားကိုเนาะဒါတွေကဒီကောင်တွေကကြပန်စကားပြောသလိုမျိုးပဲသိလားအနိုင်ပြောတဲ့ဟာတွေเนาะဒီအာလိုင်းအစိုးရကိုမင်းတို့ခေါင်းတွေကထုတ်လိုက်တော့အဲ့ဒီအာလိုင်းအစိုးရကအဲ့လိုမျိုးပဲဟိုဒီဇဝေဇဝါဆိုးလို့ဒီရီမွန်လို့ဆိုတာလေမင်းတို့ကိုလေသိလားဟိုဇိန်ခံဇိန်နဲ့နေပြီးတော့အဲကွန်ခန်းနဲ့နေပြီးအရက်အကောင်းသားတွေတော့ပြင်းမူတဲ့အချိန်ကြာမှမင်းတို့ပေါ့လို့ပဲစားပြောတာဒါတွေကိုမင်းတို့သွားမပြောသွားမယုံနဲ့အခုနောက်ပိုင်းတောထဲမှာလက်နက်ကင်လာတဲ့ဗရက်ကလေးတွေရဲ့ဗီဒီယိုဖိုင်တွေအများကြီးတက်လာတယ်မင်းတို့အွန်လိုင်းဆိုရကဟာလာထောက်ပံ့ညီတွေဟိုဗါလဲဗေနီယာတွက်ဆိုပြီးတော့ဟာလာဗာမေဇင်တို့ဘာတို့ဟာလာအများကြီးလုပ်ငန်းရှင်တွေပြောပြီးတော့မင်းတို့ခွက်ခေါက်လာတဲ့ပတ်စံတွေတပြားတစ်ချမ်းမှမရဘူးလို့မရလို့ပေါက်ကွဲပြီးတော့အဲတော်တွေကဗရက်ကလေးတွေယင်ဖွင့်လာတာတွေတပုံကြီးနော်တိတ်မယုံနဲ့တော့သိလားဘာကြောက်လဲဆိုတော့ဓာရီကသူ့ရဲ့စီးပွားရေးအတွက်အလုပ်လုပ်တာအခုဒီမိပန်ဆိုရင်ជីជីဟင်ဟိုအမေရိကန်ကိုထွက်သွားတယ်အမေရိကန်ကိုထွက်သွားတယ်အခုမှနည်းနည်းကြော်ကြော်ပဲရှိသေးတယ်ကျွန်တော်တို့ထိုင်းမှာနေတာဆယ်စုနှစ်နှစ်စုကြော်သွားပြီအိမ်တလုံးကောင်းကောင်းမဆောင်နိုင်ဘူးစဉ်းစားသူသွားတာမှနည်းနည်းကြော်ကြော်ပဲရှိတယ်ဟမ်အမေရိကန်လိုနိုင်ငံမျိုးကမြေကြီးတွေလည်းဝယ်နိုင်တယ်ဟမ်မြေခွက်တွေလည်းဝယ်နိုင်တယ်စပိုးဆိုင်ဆိုတာကလည်းနည်းတဲ့ဆိုင်ကြီးမဟုတ်ဘူးဟိုထိုင်းမှာဆိုရင်ဟာလာဒီ 7-Eleven တက်ကြီးတယ်ဟာလာ busy အသေးစားလောက်ရှိတယ်နည်းနည်းတော့ဆိုင်ကြီးမဟုတ်အဲ့လိုဆိုင်တစ်ဆိုင်လုံးစောက်ဖို့ဆိုတာဒေါ်လာ3ဘုံမနေဘူးကုန်မှာစဉ်းစားကြည့်ဒီပတ်စံတွေဘယ်ရလဲမင်းတို့စဉ်းစားမင်းတို့ကို9ပြား10ပြားလောက်ချပေးတာနော်ဘာကြောက်ချပီးတယ်လေသူတို့ကခွက်ခေါက်လို့ကောင်းငါးပြဆယ်ပြလောက်မင်းတို့ချပီးတာဒါကိုမင်းတို့ကအာသူတို့ဟာလာဒီအလိုင်းအစိုးရကပေးပါတယ်လို့မင်းတို့မထင်နဲ့သူတို့အတွက်သူတို့စီးပွားရေးအတွက်သူတို့လုံနေတာနော်ဒီစလုံးကကျမဒီအိုင်းရင်မလဲနော်နင်လေလိုင်းပေါ်ကနေရောပေါ့လို့ပဲစားမဟုတ်ကဟုတ်ကားဒီဟာလာလူများမြောက်ပေးတိုင်းနဲ့ရှောင်းမလုံးနဲ့တော့မြေပြင်ပြန်ဆင်းကြည့်အဲ့ဒီပိုင်းဒေသမှာတွေ့လားနော်သတ်ဖြတ်သွားပြီတဲ့နောက်ပိုင်းဟိုမှာလူပေါင်းနဲ့ချီပြီးတော့ဆန္ဒထုတ်ဖို့ဝဲတွေလောက်တာနင်မတွေ့ဘူးလားနင်မျက်လုံးတွေဇုံလုံးကန်းနေတာလားဟမ်စစ်တပ်ကတတ်လားမတတ်လားဆိုတာနင်သေချာကြည့်အခုအဲ့ဒီဗရက်တွေဘာဖြစ်တယ်လဲဟမ်အခုဟမ်ဟိုကတိုင်းရင်းသားတွေကအရင်ရိုးသားပြီးဘာသာတရားအရင်ကိုင်းဆိုင်တာဟမ်
နော်သိလားအရာ၄ကိုအကိုဟလာအလူခံစားချင်တိုင်းပေါ်လို့ပဲစားနိုင်ငံတော်ရဲ့တက်မတော်ကိုဂုံသိက်ကညွန်းတော့နင်တို့တွေကမြန်မာနိုင်ငံကလုံးဝမတန်ဘူးတာလီရေရိုင်းနေရိုင်းနေမှတ်ပြီမဲ့လဲနေရင်ဟုတ်ကဲ့ပါဟုတ်ကဲ့ပါမေမင်္ဂလာပါနော်ဟုတ်တယ်အမေဒါကလည်းအဲ့ဒီတိုင်းပဲရိုင်းနေတဲ့ကလေးတွေကိုဒါပေးရတဲ့ခေါင်းစဉ်ကလည်းဒါပေးရတာပန်းရိုင်းလေးများရဲ့ဥယျာဉ်မှုဆိုပြီးတော့ဒါပေးရတာမေဘာကြောက်လဲဆိုတော့အစင်းဆုံးပြောရင်ဒီကလေးတွေရဲ့စိတ်ရည်အတွက်ကိုကကြုံမြင်ကြိုသိနေလို့အဲ့ဒီကြောင့်မလို့ဒီကလေးတွေကိုလက်ထောက်ထောက်ပြတဲ့အနေနဲ့ဟုတ်လားအတက်နိုင်ဆုံးဟုတ်လားနိုင်ငံတော်အစိုးရနဲ့ပြန်လဲပြီးတော့အေးအေးချမ်းချမ်းနဲ့ပြန်ပြီးတော့ခိုလုံဖို့ဟုတ်လားအခုသူတို့လက်နက်ကင်ပြီးတော့ကွာနေတဲ့လမ်းစဉ်ကဒါကတိုင်းကြီးတိုးတက်ဖို့မဟုတ်ဘူးဟာသူတို့ကွာနေတဲ့ဒီမိုကရေစီလမ်းစဉ်ဟုတ်တယ်ဟုတ်လားဒီမိုကရေစီလမ်းစဉ်သွားမယ်ဟေးဆိုရင်ဒီလိုလက်နက်ကင်ပုံစံမျိုးနဲ့ဘလို့မှပါတီစုံဒီမိုကရေစီဖြစ်လာစရာအကြောင်းမရှိဘူးဘာကြောင့်လဲအကြံပတ်တိုက်ခိုက်မှုတွေဖြစ်နေတယ်ဟုတ်လားအဲ့လိုမျိုးဟုတ်လားဒီမိုကရေစီလိုချင်ရင်သူ့လမ်းအတိုင်းသူ့နီးစနစ်အတိုင်းနူးနူးညံ့ညံ့နဲ့သွားပြီးတော့နိုင်ငံတော်အစိုးရမှာနိုင်ငံတော်အစိုးရကိုမပြောနဲ့ဗျာအခုကျွန်တော်မှာဒီပစ္စည်းတွေပိုင်ထားတယ်ဟုတ်လားအခုဒီမောက်လေးတစ်လုံးပဲပေါ့နော်ကျွန်တော်ပိုင်ထားတာဒါလေးကိုဟဲ့အောင်စောက်တော့အဲ့ဒီဥစ္စာငါ့ကိုပေးရမ်းဆိုကျွန်တော်ပေးပါမလားမရဘူးဒါကိုဘယ်လိုတောင်းရမလဲအခုရဲ့ကျွန်တော်အဲ့ဒါလေးပေးပြီလားကျွန်တော်ဒီမှာအလုံးရှိလို့ပါညာဆိုကျွန်တော်ပေးခြင်းပေးမှာပေါ့ဟုတ်တော့ဟလာကျွန်တော်ကြည့်အောင်မယ်လေအာဒီကောင်မီးစနစ်ကြလားဟလာပေးသိမ်းလားမပေးသိမ်းလားဒါအမျိုးတွေရှိတယ်မင်းတို့ကလမ်းပေးဈေးတဲ့ဈေးရောက်လို့မျိုးဟိုပေါက်လို့ပဲစားဆောက်လုံးလို့မရဘူးဟောနော်ကျွန်တော်မျိုးတွေကဲဒါလေးနဲ့ပဲအဆုံးသတ်ပြရစီနော်မြန်မာနိုင်ငံကြီးလည်းအမြန်ဆုံးအေးချမ်းပါစေလို့ဆုတောင်းနေဗျာနော်အားလုံးပဲမင်္ဂလာညချမ်းပါ